ရွက်ကပွဲဆိုင်ရာပြည်သူ့လှုပ်ရှားမှု Pace အဖွဲ့ကမဲယုံပေါင်း1000ကိုလူအင်အား2000နဲ့စောင့်ကြည့်လေ့လာသွားမယ်လို့ Pace အဖွဲ့မှစီမံကိန်းအစီအစဉ်မန်နေဂျာဦးဟန်ဆိုးထွန်းကဒီမူပီကိုပြောဆိုပါတယ်လက်ရှိမှာကြိုတင်မဲ့ပေကျင်းဆိုင်ရာလုပ်ငန်းတွေကိုစောင့်ကြည့်နေပြီးကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မဲယုံစောင့်ကြည့်မှုတွေမှာအခက်အခဲတွေကြုံတွေ့နေရပြီးရခိုင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတချို့ကမြို့တွေကိုတော့မစောင့်ကြည့်နိုင်တော့ဘူးလို့ပြောဆိုပါတယ်။တနင်္ဂနွေလုံးမှာမဲယုံပေါင်း4000ကျော်ရှိပေမဲ့ Pace ဖွဲ့အနေနဲ့မဲယုံတယုံကို2ယောက်နှုံးနဲ့မဲယုံပေါင်း1000ကိုသာစောင့်ကြည့်လေ့လာသွားမယ်လို့ဆိုပါတယ်။ Pace ဖွဲ့အနေနဲ့မဲယုံစောင့်ကြည့်မဲ့လူတွေကိုဒေသခံတွေကိုသာရွေးချယ်ခဲ့ပြီးအော်တိုဘာလ14ရက်နေ့ကနေ16ရက်နေ့အထိ၃ရက်တာအွန်လိုင်းတင်နန်းပို့ချပေးခဲ့ပါတယ်ခင်ဗျာ။